မြန်မာစစ်ခေါင်းဆောင်တွေကိုနိုင်ငံတကာတရားရုံးတွေကနေဖန်ဝရန်ထုတ်ပြန်တဲ့အခါပူးပေါင်းပါဝင်ကူညီပေးကြဖို့ကုလသမဂ္ဂလူ့ခွင့်ရေးကောင်စီရဲ့မြန်မာနိုင်ငံဆိုင်ရာလွတ်လပ်တဲ့စုံစမ်းစစ်ဆေးမှုရန်နေရာ IIMM အဖွဲ့ခေါင်းဆောင်မစ္စတာနီကိုလတ်ကွန်ချန်ကကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေကိုပြောဆိုလိုက်ပါတယ်စက်တင်ဘာလ9ရက်နေ့ကနေအောက်တိုဘာလ17ရက်နေ့ထိကျင်းပသွားမယ့်58ကြိမ်မြောက်ကုလသမဂ္ဂလူ့ခွင့်ရေးကောင်စီပုံမှန်အစည်းအဝေးရဲ့ဖွင့်ပွဲနေ့မှာတိုက်တွန်းပြောဆိုခဲ့တာပါ။အာဏာသိမ်းစစ်တပ်ကကျူးလွန်နေတဲ့စစ်ရာဇဝတ်မှုတွေကိုတရားစွဲဆိုနိုင်ရင်းနဲ့မြန်မာစစ်ကောင်းဆောင်တွေကိုဖန်ဝရန်ထုတ်နိုင်ရေးတွေကိုလှုပ်ဆောင်နေပြီးစုံစမ်းရေးလုပ်ငန်းစဉ်တွေကိုတော့နိုင်ငံတကာရာဇဝတ်ခုံရုံးနိုင်ငံတကာတရားရုံးနဲ့အာဂျင်တီးနားတရားရုံးတွေစီကိုတက်တွေတွေပေးထားပြီးပြီလို့လည်းဆိုပါတယ်And we continually are in dialogue with them about how we can be of assistance. What I can tell ကျွန်တော်တို့တွေသူတို့ကိုဘယ်လိုကူညီပေးနိုင်မလဲဇက်တိုက်ဆွေးနွေးနေပါတယ်ကျွန်တော်ပြောနိုင်တာကဒီလုပ်ငန်းစဉ်အားလုံးကအချိန်နဲ့အမျှဇက်တိုက်ဆောင်ရွက်နေတာပါရလတ်တွေကိုလည်းမြင်ရလိမ့်မယ်လို့ယုံကြည်ပါတယ်ဒီလုပ်ငန်းစဉ်ဒီမှာလူကြီးမင်းတို့ကူညီနိုင်တာကတော့နိုင်ငံတကာရာဇဝတ်ခုံရုံးအာဂျင်တီးနားရုံးတွေကဖန်ဝရန်ထုတ်ပြန်ခဲ့ရင်ခင်ဗျားတို့ရဲ့နိုင်ငံပိုင်နက်ကိုစီမှာပူးပေါင်းကူညီနိုင်ပါတယ်ဒီတရားရုံးရဲ့ဝန်ရမ်းတွေကိုနိုင်ငံပိုင်နက်တွေထဲမှာတက်ရောက်ဖို့ဆိုရင်တက်ဆိုင်ရာနိုင်ငံတွေကပူးပေါင်းဆောင်ရွက်ဖို့လိုပါတယ်ဒီစုံစမ်းရေးရန်တရားအောင်မြင်နိုင်ဖို့ကူညီပေးကြတာတွေအားလုံးကိုကျေးဇူးတင်ပါတယ်မြန်မာနိုင်ငံဟာပြီးခဲ့တဲ့နှစ်အတွင်းပရိပခါရီဆက်လက်ဖြစ်ပွားနေပြီးဆရာဇွေးမှုတွေနဲ့လူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေကိုအကြိမ်ပိုတိုကပုံမိုရက်ဆက်စွာကျူးလွန်ခဲ့တဲ့အထောက်အထားတွေကိုလည်းတွေ့ရှိထားတယ်လို့ဆိုပါတယ်မြန်မာစစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုတွေဟာနိုင်ငံအနှံ့ပုံမိုပြင်းထန်နေပြီးစစ်ရှောင်စခန်းတွေနဲ့စာတင်ကျောင်းတွေကိုလည်းလေရင်နဲ့ပုံကျဲတိုက်ခိုက်တာတွေကိုလှုံ့ဆော်ခဲ့တယ်လို့ဆိုပါတယ်ဟိုးတော်ရီးရပေါ့And that again requires resources so we appreciate အခုနိုင်ငံတွေအသီးသီးကနေဒီတိုက်ပွဲမှာကျွန်တော်တို့အောင်မြင်ဖို့လိုအပ်တာတွေကိုကူညီပေးမယ်ဆိုရင်ကျေးဇူးတင်ရှိမှာပါကျွန်တော်တို့တွေမြန်မာနိုင်ငံအနှံ့မှာဖြစ်ပွားနေတဲ့အကြမ်းဖက်မှုတပ်တွေတွေကိုဆက်ပြီးစုဆောင်းသွားမှာပါဒီရေးခင်းမှာအကြမ်းဖက်တွေအတွက်တာဝန်ရှိတဲ့သူတွေကိုဖော်ထုတ်နိုင်ဖို့တပ်တွေစုဆောင်းသွားမှာပါကျွန်တော်တို့နိုင်ငံတဝန်းကိုလေ့လာလိုက်ရင်လည်းလူစုလိုက်ပြုံလိုက်တပ်ဖြတ်မှုတွေဘုံခွဲတာတွေလေရင်နဲ့ဘုံကျဲတာတွေလိန်ကျန်းဖတ်မှုတွေထောင်ထဲမှာရောပြင်ပမှာပါကျူးလွန်နေတာတွေရှိပါတယ်ကျွန်တော်တို့ဒီတပ်တွေကိုစုဆောင်းဖို့ကြိုးစားသွားမှာပါကျွန်တော်တို့ကိုထောက်ခံပေးနေတဲ့နိုင်ငံအားလုံးကိုကျေးဇူးတင်ပါတယ်အစီအဝေးမှာရခိုင်ပြည်နယ်ရေးကိစ္စကိုလည်းထည့်သွင်းပြောကြားခဲ့ပြီးလူ့ခွင့်ရေးချိုးဖောက်မှုအခြေအနေတွေကိုစုံစမ်းစစ်ဆေးကကျူးလွန်သူတွေကိုပေါ်ထုတ်နိုင်မှုကြိုးပမ်းနေတယ်လို့လည်းပြောခဲ့ပါတယ်ကြခိုင်ပြည်နယ်မှာမြန်မာစစ်တပ်နဲ့အာရခတပ်တော်တို့ကြားတိုက်ပွဲတွေဖြစ်ပွားနေပြီးအရသာထောင်ထဲချီတပ်ဖြတ်ခံရမှုညှဉ်းပန်းနှိပ်စက်ခံရမှုမရေမှုနဲ့ရွာမီးရှို့မှုစတဲ့အခြေအနေတွေကိုကြုံတွေ့နေရတဲ့ပြင်အရသာထောင်ထဲချီဟာနေရက်ကနေစွန့်ခွာကြရတယ်လို့လည်း IIM ကဆိုပါတယ်။ကြခိုင်ပြည်နယ်နဲ့နိုင်ငံတော်မှာဖြစ်ပွားနေတဲ့အဖြစ်အပျက်တွေဟာကျွလွန်သူတွေအနေနဲ့ပြစ်ဒဏ်ကင်းလွတ်ခွင့်ရရှိနေတာကြောင့်ဖြစ်နေရတာလို့ဆိုထားပြီးမြန်မာနိုင်ငံမှာကျူးလွန်တဲ့အစိုးရဆုံးအကြမ်းဖက်မှုဆိုင်ရာအထောက်အထားတွေကိုစုဆောင်းနေတာဖြစ်လို့နိုင်ငံတကာအနေနဲ့ကူညီပေးဖို့လိုအပ်တယ်လို့လည်းတိုက်တွန်းခဲ့ပါတယ်